အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့အခြေခံ grammar နဲ့ structure ကိုကျွန်တော်ရှင်းပြပေးမှာပဲဖြစ်ပါတယ်ဒီအခြေခံ grammar structure ကိုနဲ့ပတ်သက်တဲ့ဟာကိုကျွန်တော်ဗီဒီယိုတွေကိုဇက်တိုက်ကျွန်တော်တင်ပေးသွားမှာပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုကတော့ lesson 1 ဗီဒီယိုနံပါတ်1ဖြစ်ပါတယ်ဒီမှာတွေ့နေရတဲ့အတိုင်းပါပဲပထမဆုံးဒီနေ့ပြောချင်တာကတော့ဒီနေ့ဗီဒီယိုကတော့နောက်တစ်ခုကြာမှ is ထည့်တာကိုပြောတာပဲဖြစ်ပါတယ်ဟုတ်ပြီဘာလို့ဆိုလိုရလဲဆိုတော့အသေးစိတ်ကိုကျွန်တော်နောက်တဲ့ slide တစ်ခုကိုကြည့်လိုက်ရအောင်ဟုတ်ပြီဒီမှာသူပြောထားတဲ့သူရဲ့ formula အတိုင်းပဲ now and now is ဒီကောင်ဒီသူက singular ကိုပြောတာပဲဖြစ်ပါတယ် singular ဆိုတော့မြန်မာလိုဆိုတော့အနေကင်းကိုပြောတာဖြစ်ပါတယ်ဟုတ်ပြီမြန်မာဆိုတာလည်း noun ပဲ country ဆိုတာလည်း noun ပဲသူတို့နှစ်ခုကြားမှာ is သူတို့နှစ်ခုဒီ singular ဖြစ်တဲ့အတွက်မြန်မာ is a noun ဒီ format အတိုင်းလေးပဲဖြစ်သွားမှာပဲဖြစ်ပါတယ် English noun a language noun ဒီမှာ is တွေ့ပါလိမ့်မယ် London is a city a dog is an animal ဆိုရင်singular noun တစ်ခုရဲ့အလယ်မှာ is ကိုလိုက်ပေးရမှာပဲဖြစ်ပါတယ်ဒီမှာနောက်တစ်ခုကျွန်တော်ပြောချင်တာကဒီ vowel ဆိုတဲ့အကြောင်းလေးကိုပြောပြချင်ပါတယ် vowel ဆိုတာတော့ဒီမှာ a e i o u ဒီကောင်တွေရဲ့အရှိမဆိုရင်ကျွန်တော်အနေကင်းတစ်ခုဆိုလို့ရှိရင် a n n ကိုထည့်ပေးရမှာပဲဖြစ်ပါတယ်ဆိုတော့ကျန်တဲ့ကောင်တွေအားလုံးကတော့ဒီ a e i o u မဟုတ်တဲ့ဟာတွေအကုန်လုံးကတော့ကျွန်တော် consonant b တွေလို့ခေါ်တယ် a book a dog a girl a horse a key ပေါ့သူတို့ရဲ့ရှေ့မှာတခုကိန်းရဲ့ရှေ့မှာကျွန်တော် a ကိုလိုက်ပေးရပါမယ်ဆိုတော့ကျွန်တော်ပြောခဲ့တဲ့ a u i o u ဒီ vowel ကအမြဲတော့မမှန်ဘူးဥပမာနောက်ထပ်နမူနာတစ်ခုကိုကြည့်မယ်ဆိုရင်university ဆိုတော့သူက u နဲ့စတယ် a e i o u ပေါ့h o u က our a e h o u က our ဆိုတော့ညာလဲ h နဲ့စတော့ညာလဲဒီမှာ n နဲ့အနေကင်းကိုရေးထားတယ်ပေါ့ပြောချင်တာကတော့ဒီအတန်နဲ့စတဲ့ noun ရဲ့ရှေ့မှာအနေကင်းရဲ့ရှေ့မှာကျွန်တော် ann ကိုထည့်ရမယ်ဒီဟာလေးကိုမှတ်ထားလိုက်ရပါတယ်ဆိုတာကျွန်တော် vowel sound ပေါ့နော်ဒီ vowel sound ရဲ့အရှေ့မှာအနေကင်းတစ်ခုဆိုလို့ရှိရင် ann ကိုထည့်ပေးရပါဖြစ်ပါတယ်ဒီမှာဆိုရင် hou က our လို့မထွက်ပါဘူး our လို့ထွက်တဲ့အတွက်ကြောင့်လို့ vowel အတန်နဲ့အတန်နဲ့စတဲ့အတွက်ကြောင့်လို့ဒီအရှေ့မှာ ann ကိုထည့်ပေးရတာပဲဖြစ်ပါတယ် okay ဒီနေ့ဗီဒီယိုလည်းဒီလောက်ပါပဲဒါတော့ lesson 1ဖြစ်ပါတယ် okay lesson 2ဗီဒီယိုမှာပြန်ဆောင်ကြမယ်နော် bye bye